Dauda Minzonya Dauda Sandra Mo Tami Enzili Monya Sydney Australia Nanga Nabiro Apoa Doche Yo Migenji Donyo Nyono A Mutaiwe Pagenji Ulap Shio Ngade Shinde Walonjen Tehnebji Jizu Biro Tami Masendi Aap Shio Tami Mamme Lem Shio Kotein Thai Da Mount Pio Hainte, Mount Pio Duda, Midazu, John Lamure. Now we are the Ganema, Tamarana Kulu, Jutayare. The Gaji Umon Shui, Saint Mount Sudo, Midazu, Manali Mua, Mwini, Madea, Tamarana, Lure. Dodi the Madana Kulu, Shinoye. Tamarana Kamu Leve, Numorana Punaimo, Pomono, Pabjava, no? အတော်ဒီကနေ့ဓမ္မဒါနကုသိုလ်ရှင်များနဲ့အလုံးတော်တရားတော်မြတ်ကိုနားယူကြည်ညိုနေကြတယ်ဒါကမှပေါင်းတော်ဟောင်းတို့ကိုဦးဇင်းတို့မင်္ဂလာတရားတော်အပိုင်း၃ပေါ့နော်ပူဇာစပူဇာနေရာနဲ့ရောက်သွားပြီနော်ကြီးစည်းခြင်းရဲ့အကြောင်းတရားကြီးပွားခြင်းရဲ့အကြောင်းတရား ကောင်းမြတ်တာတွေအလုံးစုံပြည့်စုံခြင်းရဲ့အကြောင်းတရားကိုမင်္ဂလာလို့ခေါ်တာလို့မှတ်သားခဲ့ကြပြီဟုတ်လားအတေဝနာစပါလနာပဏိတာနိစတေဝနာပူဇာစပူဇာနေရနာဣတမင်္ဂလာမုဒ္ဓမာလူမိုက်ကိုမပေါင်းရဘူးပညာရှိသူတော်ကောင်းကိုပေါင်းရမေးအဲ့ဒီမင်္ဂလာတရားနှစ်ပါးပြောခဲ့ပြီနော်ဒီကနေ့ညပူဇာစပူဇာနေရနာ ပူဇော်တဲ့ပူဇော်တိုက်တဲ့ပူဇော်ခြင်းကိုခံယူခြင်းကထိုက်တဲ့အရာတွေကိုပူဇော်ရတာလဲမင်္ဂလာတဲ့အဲ့တော့ပူဇော်တယ်ဆိုတာဘာလဲဒီနေရာမှာပူဇော်တယ်ဆိုတဲ့စကားလေးကိုအရင်စရှင်းရမယ်နော်ပူဇာတိတက္ကာရဂရုက္ကာရမာနနဝန္ဒနာပူဇာတိပူဇော်တယ်ဆိုတာတဲ့ တက္ကာရစိတ်ထဲကယိုယိုသေးသေးတကယ်ကိုပဲမုံမုံမြက်မြက်လေးလေးစားစားဂရုက္ကာရเนาะစိတ်ထဲကတကယ်ကိုအလေးအနက်ထားပြီးတော့မာနနမြက်မြက်နိုးနိုးဝန္ဒနာเนาะရှစ်ခိုးတဲ့သဘောအဲ့ဒါပူဇော်ခြင်းမှာအဓိပ္ပာယ်တွေကယိုသေးတဲ့သဘောလေးစားတဲ့သဘောတန်ဖိုးထားတဲ့သဘောမြက်နိုးတဲ့သဘောနောက်ဆုံးရှစ်ခိုးတဲ့သဘော လောက်ချီမိုးပြီးတော့မန်ကိုနှိမ်ချပြီးတော့မျက်နိုးလုံးလို့နှစ်ရှိခိုးတဲ့သဘောထိတောင်ရောက်သွားတယ်ပေါ့အဲ့တော့ပူဇော်တယ်ဆိုတာဘာလဲစိတ်ထဲကအဓိကအဲ့ဒါကိုတန်ဖိုးထားပြီးတော့တန်ဖိုးကိုနားလေတဲ့စိတ်ရှိလို့လဲတန်ဖိုးထားတာပေါ့နော်မျက်မျက်နိုးနိုးတကယ်ကိုပဲလေးလေးစားစားယိုယိုသေးသေးစိတ်ထဲကနော်တကယ်ကိုပဲတန်ဖိုးထားတဲ့စိတ်နဲ့မျက်မျက်နိုးနိုးအယိုသေးပြုတ် အဲ့ဒါကိုပါခေါ်တော့ပူဇော်တယ်လို့ပြောတယ်။အဲ့တော့ဘယ်ယာတွေကပူဇော်တိုက်တာတော့အကျဉ်းမြင့်တော့နားလည်ထားကြပြီသား။ဖရာတရားတန်ခါယရဏမြတ်သုံးပါးနဲ့တကွမိဘဆေဟာဒါဟာပူဇော်တိုက်တဲ့အရာတွေလို့ဒီလိုရည်ဘူးရမှတ်သားထားကြတယ်ပေါ့နော်။အဲ့တော့ဒီနေရာမှာနည်းနည်းလေးပြောစရာလေးတစ်ခုရှိတာက
Miba ne siyao, paya ne de kai ne tari lu, joya tari si. Kubo ma jizu mianon lu, kubo ma mida jilon lu, no miba sura, de ke gobe, tambo ta ade, tambo pshelo le miyare, buzo dai de ya de ku, mama e, elu be siya dama sura ku, di di ra ti a, mada di ra da a, no, miyayi din ja pire doja, Lundiama Jizu Jira, Mamma, Dudo. Payadia danga, Jeranam Yadumane, Dandu, Suragaro. Mahopu, Surao, Nalayam. Hola. Payadia danga, Jeranam Yaduma, Suraga. Tegego dua, a two machine. Mimaria, Jizu Miaraga. Mamiabu Maho. Dameko boma, Miarani. Miba sura, tadmi boma ve, jizu miale, met admi boma ve, medashi me. Chenebuguri boma, jizu miale, chenebuguri boma, jidashi re sura. Taludan boma tu betanai, oh. Hodamola. Yeswa piajado, edu hodala, mohu, tadawa, alunye boma. Jizu re shide, midare shide. Hola. Adapomono dale ocean bido, nale boa, lulu liba. No miba suraga. ตาตมี้ฤตอู้จิ้นเตี่ยวชิ้นสีเยอโปมาเวจีตุมะล่ะตะโลกะลงเยอโปมาจีตุมะล่ะบ่ฮู้เนาะพะยาเตยตังกาจ้ะรออะหลุบ่ฮู้ตะโลกะลงโปมาจีตุมะล่ะฮู้ล่ะอกုံลงศีญจิเมสวยบะโลมาตัวศีญลุไม่ยะเนาะเมสวาพะยาเล็ดตะกะเมสวาพะยาจ้ะอติรู้ฤญญรู้ฤยะโลสิมันเนี่ยฉันตาโหยะจ้ะฤอริยะตุรอเซนฤ တချို့ပြောကြတာရှိတယ်။ငါ့ကိုမွေးထုတ်လိုက်တဲ့ဟောဒီအမေအဖေရှိတယ်မရှိဘူးမဟုတ်ဘူးတဲ့။အဲ့ဒါတွေဟာလောကီတန်တရားဝတ္တင်းကအဖေ။မြတ်စွာဘုရားကတော့တန်တရားဝတ္တုခကလွတ်မြောက်အောင်လုပ်ပေးတယ်။တကယ်လောကုတ္တရာရှုထောင့်ကအဖေဆိုပြီးတော့အဲ့လိုမျိုးပြောကြတာတွေလည်းရှိတယ်။ဟုတ်လား။အဲ့တော့ရှင်းကြည့်မယ်ဆိုလို့ရှိရင်ဘုရားတရားတန်ဟာဘလို့မှရှင်လို့မရဘူးပေါ့နော်။ဒါလေးကိုခွဲခြားပြီ
ma ho, no? A she o she die, na lebo lo. Hodamola. Adodiniama. Jude dene, lida dene, pudo dene, sureya. A digar, or jeranam yatoma. Bien balamero, miva, siadama. Uji uli. Doji doli. Goya a guri, a mari. No go, chijare, kenyare. Simon name yeda, diana, come you, song your bejare. Sweetie Muri, good at the Gita Bogurim, Shiula. And I did a gong loa to get anga. Puzo dite yarema, ba. Pabuloro, go boma, Jesu mialo. Dinema gong suraga. Jam yamshin, kunaudi, weaudi, the chu pioya, she, hola. At the Gita guala do a gong de mu. Jesu ala gong de mu. Yes, what pia ya gong jado. Alum you maho. Kilida Guinea go, Tealon Zongo Tida go. Hola, Dalo in Sime, Dalo in Chandame, Dagado, Tandi, I would doka, Lumiao Jong, Mamma Gangan Tibido. Take go doka nyea, Simon de Chandao, Yashia. No hoja binena, go and sit deep. Hola, Toto Mimaru, Sea, Logi, Sea, the Maru, Ti Aguri, Mari, Hola, Uli, Dolly, Uji, Doji, Surari Jaro. Bagong Shilo, not Dru, Pomonoa. Jude Yamaro, Liza Yamaro, Buzaza Buzania, and Evo Teamaro. The Gong Shide, Jesu Gong Shide Gong and Gedonga Go Chiga Bogada Shide, Juga Mugada Shide, Sound Shaukeda Shide. Hola. Go Lundi Yama, Ejan and Meda Diane, Chick Jada, King Ejada, Shide. Eradia Bari don't go Boma through it. Jesu Gong Nebo, no? Tajamulo, the option Gide. Jesus gong shi de. No di lo bogu de ye po ma le be po mo no pa lo wa ma do. No yu te ya me li za ya me mien nu ya me tan bo ta ya me. Hau la. Ado di mingala de ya ga. Di ke na tu wa le chi gan cha lo yu ji lo. Tu si dan dian ta na no. Lu mai gu me pao ya wu pien ya si tu da wa wu pao wa me su la ha yu ji de lo. Tan bo ta de tan bo ta de de ya de go. Tan bo ta de de si si wa le yu ji la be. No, Logajima, Bea, Dambo, Shire, Bea, Dambo, Mishu.
No, bear out of lauti me and no day, bear out of lauti me and no day who saji de pier. No, put down an epidemic now, Pomondo. Question beetle, a jim balomado, tiame. Put down now, done the loo, the word hana yame. Woman done now, let me done the loo, the word hade yame. Pomono, I go no jo beetle, talo, mea. Hola. Tajan di buzasa, buzania, na mingalao, lean the dish with how, meame. No, Tajamolo. ผมบ่มีเอาอย่างนั้นเลยดีมาเนาะสู้ได้ป่ะเนาะเอลุမျိုးปูโซได้คามาอยู่ได้แต่คาลีซ่าได้คาตําโบท่าได้คาเนาะดีหลูမျိုးปิ้วหมู่ท่าเลยอ่ะเนาะบลูอัญญูฤดิโอဖြစ်စီတယ်လေဟိုအလွယ်ကလေးဘုံဘုံတို့ကြည်ကြည်လိုက်တပည့်ငယ်ဆိုတော့ဤပြောတာလေမှတ်သားကြအောင်ငယ်ရွယ်တဲ့လူတွေကကိုယ့်ထက်အသက်အပြင်ဂျေဇူးအပြင်ကိုယ့်ဘုံမှာเนาะရှိကြတယ်အသက်ကြီးတယ်ဂျေဇူးကြီးတယ်ပုံကိုယ်တွေကိုဒီလိုမျ
ဟုတ်လားဒါကြောင့်ပူဇာစားပူဇာနေရာနဲ့မင်္ဂလာကိုခက်ပေါ်ပေါ်တဘောမထားနဲ့နော်အခြေခံကြကြပြောရမယ်ဆိုရင်ဘာဟာတန်ဖို့ရှိတယ်ဘာဟာတန်ဖို့မရှိဘူးလို့ဘဝမှာခွဲချမ်းပြီးတော့ဘာလို့တော့နားလေလိုက်တယ်ဒါကလေးဘဝတွေကစားစားတယ်နော်မင်္ဂလာတရားလေးဒီလိုလေးပြောလာတာဟုတ်လားနော်လူမိုက်ကိုမပေါင်းဖို့အရေးကြီးတယ်နော်ကောင်းတဲ့လူနဲ့ပေါင်းဖို့အရေးကြီးတယ်အဲ့ဒါလိုပဲအခုတတိယခြေလမ
Tu dah ayuh saya dah balo do. Dah mushi deh, dah momyet deh, dah kau ni lo. Tapi tu dah amnya tu lo ni dah beli. Ha lidu liya ni ana balo macam ni, hula. Kau lebe elu dah wain elu doa sih, eri lo amnya mew bersih ma. Eh dah bama bu biro jo biro pautu nai mama ho. Kau mui dia sa biro paya belu dia belu tanga belu najin biro ti ni lo, mien ni lo, jah ni lo. Kau sung pia nai nau. Haula, senarai no, naulah mepio me mengelari ne sesa biro biro jah longkau ne. No kampi cia mata dawa cia jah la. Eri Taiwan ye ni se, eri Taiwan ye no Delhi thunan se la, asyik dari ya long sambo sura meluai. Haula, ado paya longa balu ne lo. Mibu jore bungali bo dore ma. Haula, eda ne ne bang belau jah doa ne mati bu, di mine ne. Eda deni lo yare wo tu luka na boli. Ibu jodoh punali, bahaya langsung. Noah dah kau nyalah ni dek. Noah abang lulai dah. Kalau tu Noah usai lah biro, tu ni dek cawul ni, mana dore jauh dek kacau. Di Noah mewu cuit je mah. Kalau cijam cian tu Noah dah tamah be no, hula, tamah be hula. Dan Noah cutuk biro. Tu bahasa nara langsung. Mia alam mimi ada, mia alam mumi ada. Tak jauh mewu di nuansa ujui deh ni, mas sama bawa ni ujui, no mewa kau mah mahu bu, aduh dong sari ni sama kau na, ini cara sama bawa sudah, jualnya bunga sahaja biru, lukan ume, main di nuansa sahaja, no mewu asyik tak kelu dapat apa biru, di nuansa uji je sudah, nuansa itu tak ada, elah ni jualnya dua dua sah lukan, tu sah lukan dua orang si dia, no, jualnya mau suri. Olai tua ye ne, ini ni ayau lah tu. Noah lekau tu, ha tengah jam le ne, Noah le, jangan ni jodoh dah. Ela ni dekat ada, Noah udah biro, dari barip sya ye yu, ajuri ne, aji gune thagai le, biro Noah ami je lo, bahama le tau miam so, ami le teng thagai le. Ela dua sah ne, Noah dah kong kong jiro me, asyik dek miao, biar le ayau lah, jadi mah bahama masih lo. Noah mina, aji ne, ha tu itu yang sesa, cia le ya berdua. Eh, ni tu dorosa sibya doa. Sibya ini tu bahadui mian sura. Oh, di mian ngarom yam yam nunu dah dalam tu buzola le ya lah, bukno. Aku dua tu jui me asau dong tu masau sau nai mu. Elu suri ngau sau sau nai mu sura, bebsi nai meru. Len doa, no nyah, hula. Tapi yuyu le dua jira, hula. Tu ujui mesu dek sa, tu sa tu dong, masang sao naik mu dek. Ngau sang sao busu lah, bebsi naik mu dek. Dekade nyam puan tu ada. Ela ne balu dong so, ada ye ye ye, noa mi ye, mi bong ne telai. Men mi jano dek, meno mi be sa lo. Hau la. Ela dekade ye ne nyintan biro. Tu maa ni dek so dek, dekade ti tu ada. En biro ma ni ma la man cien lo, siang bing nyin ya lo, ti dek kama, sema bi yao tu. Hau la. Aduh dah balik sura kajero, luar ya temi tem ya, no, mama kengang nyombiar le, adanya wine, metui u solusi, tu nara jauh dah, tu miasi ne mienau betu dah, aman le tema beli, dari kene ke kawalok aji ma, yosa miumiu, dua mien miumiu ne, sienda neja lah, cian ti nai ma le, hau lah, taja molo, beya dambu si le, beya dambu mesiu, beya aga mien nudai de, beya aga mien nudai pu, sah si de pun, kau jangan biro tibo sura aga. No, kuah mama kengang kau cakap dah dah ni, dahulu luar lu pialu, meja u dahliu uza bibi lu pialu ni, hula. Tadi yang beya habu zodai le sudahliu, berpemulu, sian sian le, pai pai nai nai ti tahu mulu hula, luar, no. Beya dia tengah jadi nama tu mana ni, kuah miba si adama, hula. Kau ya suri miuri, kuri mari, uji uli doji doli dari habaru. Ada absen, ciju absen ku boma, ada le ciri ciju le, si le, no. Tadi yang mulu palu amru. Mian noya me, tambo thaya me, lili sala siya me, bo no, tapi buza sa buza ni ana, tapi mengelane pada biru, na sa biru biola bo. Adlu selusi, eh pemulu, baca di buzo dene jago, buzo yara, oh, biolu sih kongju chenari, miaji jama pemulu, tu sekali kuasa buzo day day sudah baru. Puzo le buku ku, cina dukari, miaji pedal lo, tah puzo jengah thay deh sura deh. Puzo le lupa kaji mesulu sih lewe, di logo lo thay deh lo, pemandu jodoh sura bahasa. Di logo lo lo sih, no cina dukah kau juri,
ညာကြီးရမယ်ဆိုဟာဒီလို့လှုပ်ထိုက်တယ်ဆိုကြပါစို့နော်မန္တလေးကိုသွားလို့ဘုံဘုံတို့တိန့်တရားလောက်ရမယ်ဆိုရင်မန္တလေးကိုသွားထိုက်တယ်ဟုတ်လားဒါလေးကိုလှုပ်လိုက်လို့ဘယ်လောက်ရမယ်ဆိုရင်ဟာဒီလို့လှုပ်ထိုက်တယ်ပြောရတာမရှိဘူးလားရှိတယ်အဲ့တော့ပူဇော်တဲ့အတွက်ကြောင့်ကောင်းကျိုးချမ်းသာတွေအများကြီးရနိုင်တဲ့အတွက်ကြောင့်နော်ဒီပူဇော်တဲ့နဲ့ຢာတွေဟာပူဇော်တိုက်တယ်ကိုယ်ကလ
Ewan Sindhiya Buddha Buddha Guna Sindhiya Sindhiya Patanana Bhagavati Sindhiya. Ewan Sindhiya Dhamma Dhamma Guna Sindhiya Sindhiya Patanana Bhagavati Sindhiya. Ewan Sindhiya Tanga Tanga Guna Sindhiya Sindhiya Patanana Bhagavati Sindhiya. Tali Umyama Vyali Miro Chua Dibya Nale Jinlu Miro Shiri. Hula. Dibya Bhabyo No Piyadiya Tanga. Shiranamya Duma Sura. Machansi Nain Lao Aung. No, Kong Jesu de Jima de. No, Piaye Kong, Piaye Ji de Piaye Kong Yamua. No, say Gune, Gulu Mayala, say Guyen, say Gune Nebe de Hubago, Lone, Pomono, Duigi Lomadina, move, no. A Saint Diazura, Jansi Lumia, Majansi Nai, Madrida Pulu Biora, Nebe Jelo, Hola. Elumu Piadia Dangaye. အလုံးကြီးမားတဲ့ကောင်းကြီးစုကိုကိုကစိတ်ထဲကကြီးညိုမယ်ဆိုလို့ရှိရင်ကိုယ်တန်တံမှာလည်းပဲမကြမ်းစီနိုင်လောက်အောင်ကြီးကျယ်တဲ့ကောင်းမှုတွေဖြစ်သွားအေးတဲ့ကောင်းမှုတွေကမကြမ်းစီနိုင်လောက်အောင်ကြီးကျယ်တာတွေဖြစ်သွားပြီဆိုရင်အဲ့ဒီကောင်းမှုကြောင့်ဖြစ်မဲ့အကျိုးရလဟာလည်းပဲမကြမ်းစီနိုင်လောက်အောင်ကြီးကျယ်တာတွေဖြစ်သွားအေးတဲ့ဒါကြောင့်တချို့တတိပြလို့မရဘူးဘာကြောင့်လို့အကြောင်းအက
ဖြစ်တော့ဘုရားရဲ့ပုံမှာကြီးညိုစိတ်ရဆွမ်းရည်တက်တည်ပေါ့နော်မဖြစ်နိုင်ဘူးလို့ထင်ရတာတွေဖြစ်သွားတာမျိုးဖြစ်မယ်လို့ထင်ရတာတွေမဖြစ်ဘဲနေနေတာမျိုးဟုတ်လားဒါပါတော့အစိမ့်တရားသဘောဆိုတာအဲ့ဒါကိုပြောတာဟုတ်လားဒါကြောင့်ပူဇာစားပူဇာနေရတဲ့မင်္ဂလာကိုအများကြီးဘုံဘုံတို့တန်ဖိုးထားရမယ်ပေါ့ဟုတ်လားတော့ဒီနေရာမှာမြတ်စွာဘုရားဟောပုံလေးတစ်ခုပူဇာရေပူဇာရေတော့ဗုဒ္ဓရေဒီဝတာဝကေပပင်္စသမတ္တိကံဒီတိဏ္ဍသောကပရိဒေဝေတိဒါရီတိပူဇာတော့နေဘူးတိအကုတော်ပိနတ်တကပုံညာသင်္ခါတော်ဣမိထမပိကေနာစီအဓိပ္ပာယ်ပါပြောတာတော့နော်အော်ပူဇော်ခြင်းကထိုက်တဲ့ပပင်္စသမတ္တိကံဒီတဲ့တဏမာနဒိဋ္ဌိလို့ဆိုတဲ့ဒီတန်တရားဝိတုခကိုအဆုံးမတတ်နိုင်အောင်ချဲ့ထွင်တတ်တဲ့ တရားစိုးတွေကိုကြော်လွန်သွားတဲ့အတိဏ္ဍသောကပရိဒေဝေစိုးရိမ်ခြင်းကိုကြွေးခြင်းတွေကနေလွန်မြောက်သွားတဲ့ဗုဒ္ဓရည်ရီဝတာဝကေဖရာပြည့်စေကဗုဒ္ဓရဟန္တာအရှင်မြတ်တွေဟုတ်လားလောကမှာရှိတယ်တဲ့ဖရာရဲ့ဂုံလေးကိုပြောတာလေးမြန်တော်တော်ကောင်းတယ်နော်ပပင်္စသမတ္တိကံနေနော်တဏ္ဍမာနဒိဋ္ဌိတရားသုံးပါးကိုပပင်္စတရားလို့ခေါ်တယ်ပပင်္စဆိုတာအကျေချက်တဲ့တဲ့သဘောမပြီးနိုင်ဘူးပေါ့မပြီး
ไอ้ต้นอ่ะဟုတ်လားအဲ့ဒါကိုဘာခေါ်တော့ပပင်စတရားတဏမာနဒိဋ္ဌိနော်ဆွဲမဲ့တဲ့သဘောဟုတ်လားရှင်းပြရင်တဲ့သဘောပုဂ္ဂိုလ်တ attva လို့ထင်မှားတဲ့သဘောအကျဉ်းမြင်လေးပေါ့နော်အဲ့ဒီတရားတွေကနေလွန်မြောက်သွားတယ်နော်စိုးရိမ်မှုငိုကြွေးမှုတွေကိုအကုန်လုံးကျော်လွှားသွားနိုင်တဲ့နော်ဖရာအမှုရှိတဲ့အပိစေကဗုဒ္ဓနမောဆွာဖရာတပိတာဝကတွေအဲ့ဒါတွေရှိတယ်တဲ့အဲ့ဒီဥစ္စာတွေဟာဘယ်လိုသဘောရှိတုံးအဲ့ဒီအရာတွေကနော်တေတာရိတေပူဇရတော့နိဗ္ဗုတိအကုတ္တဘီသူတို့ဟာအငိမ့်ချမ်းကြီးငိမ့်ချမ်းသွားကြပြီပေါ့နော်ဘေးအန္တရာယ်တွေကဘာမှမရှိတော့ဘူးဘေးဒုက္ခတွေသူတို့မှာဘာမှမရှိတော့ဘူးအဲ့ဒီလိုထူးကဲမြင့်မြတ်တဲ့ဒီယရနာထိုက်တဲ့အရာတွေကိုနော်ကိုယ်စိတ်ထဲကနေပြီးတော့ပူဇော်မယ်ဆိုလို့ရှိရင်နတ်တကပုံညာသင်္ခါတုံဒီကုသိုလ်ဟာဘလောက်ရှိတယ်လို့တိုင်းတာရေးတွက်လို့မရဘူးတဲ့အဲ့တော့ဒီလောကကြီးမှာဘလို့ဉာဏ်ကြီးတဲ့လူကမှဒီကုသိုလ်ကိုတိုင်းတာလို့မရဘူးဟုတ်လားဒါလေးကမြတ်စွာဘုရားဟိုတခါဒေသစာတွေလှည့်လည်ရင်းနဲ့ပုံနာကြီးတယောက်ကနော်နတ်ကွန်းကြီးတစ်ခုကိုသူကသူ့ရဲ့ဘိုးဘွားပြီးပင်နော်ရှေးဟောင်းအစဉ်လာကိုယ်ွယ်မှုအရာသူကအမြဲတမ်းရှေ့ခိုးပြီးတော့ကိုယ်ွယ်နေသူ့ရဲ့ဘိုးဘွားအစဉ်အဆက်ကစဒါသူတို့ကိုယ်ွယ်တဲ့အရာကြီးပေါ့နတ်ကွန်းကြီးဟုတ်လားအဲ့ဒါယောရှိခိုးနေတော့မြတ်စွာဘုရားအင်းဒီပုံနာမှာကောင်းမှုတွေအများကြီးရတယ်လို့မိန့်ရှိအဲ့တော့ယဟန်နေရဟဲ့နတ်ကွန်းကြီးကိုရှိခိုးနေတာကိုမြတ်စွာဘုရားဘာဖြစ်လို့ကောင်းမှုတွေအများကြီးရတယ်လို့ပြောရသလဲအဲ့တော့မှမြတ်စွာဘုရားရှင်းလင်းပြောပြတာအဲ့ဒါနတ်ကွန်းမဟုတ်ဘူးတဲ့ကတ္တဗမြတ်စွာဘုရားလက်ထက်ကအဲ့ဒါကတ္တဗမြတ်စွာဘုရားရဲ့နော်မှန်းပြီးတော့ဇီတိတဲထားတဲ့နော်ရွှေဇီတိနေရာကြီးပေါ့ဒီနေရာကြီးကဟုတ်လားအဲ့ဒါသူတို့ကမသိပေမဲ့လို့သူတို့ရှိခိုးနေတဲ့ဟာရှိတယ်။တကယ်ကိုမုံမြက်တဲ့နော်ကသဗ္ဗမြတ်စွာဘုရားရဲ့နော်ဇီရီကြီးဖြစ်နေတယ်။အဲ့ဒီမှာမြတ်စွာဘုရားအဲ့ဒီမှာတော့တကိုးတွေပါနေဖန်ဆင်းပြတယ်လို့ဆိုတယ်။အဲ့ဒီမှာအဲ့ဒီပုံနာတွေ
ဒီနဂုံကြီးကိုရှိခိုးတာကိုအကြောင်းပြုပြီးတော့เนาะသူတို့စိတ်ထဲကနဂုံလို့ထင်နေပေမဲ့လို့တိဥ္ဇာတကယ်တမ်းဘာဖြစ်နေလဲစီရီဖြစ်နေတယ်ပေါ့အဲ့ဒီမှာမြတ်စွာဘုရားဟောပြတာဒါဆိုလို့ရှင်သူတို့ရဲ့စိတ်ထဲကเนาะမိဘဘဝရဲ့လက်ထက်ကเนาะအယုဒေပေးရမယ်နေရာမြတ်နိုးရမယ်နေရာမို့လို့ဒါမြတ်နိုးနေတာညံနေတာအကြီးပါလာတယ်လို့မရှိဘူးเนาะတကယ်လို့ညံနေရှင်ပြီးတော့နော်ရှိခိုးနိုင်မဲ
No babies at the Yatan the Yaw Chetwan de Ariane, no meow doare, no suing you go jenny any bit of gummy out one ine, no longa be machirore, and yin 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 no movie pijare, no pay up busy gabo diana, shemiade, oh, puzo mesuin, eri kudoa, blaujare, baby be mea shire, lo dindalo, mea nine moo, elumia swapia hore, hola, no dinner babomodo to kudri tabo yaga. ဒီကျန်တဲ့အမြတ်သုံးပါးကိုပူဇော်ကြတဲ့နေရာမှာပူပြီးတော့အကျိုးကျေးဇူးများဖို့အတွက်ကိုယ်စိတ်ထားကလေးကိုเนาะတက်မအောင်တော့ပြင်တတ်ဖို့လိုမယ်ပေါ့အဲ့ဒါကပါလေအနည်းချုပ်ပြောရရင်တော့ဘုရားလာပါကုလရှောင်ခြင်းเนาะဘုရားလာပါကုလရှောင်ခြင်းရှောင်ရမယ့်အရာ၃ခုเนาะဘုရားရှိခိုးတော့မယ်ဆိုတိုင်းအဲ့ဒါလေးရှိရမယ်เนาะဘုရားဆိုတာဘာပြောအောင်ဆိုဘေးဒုက္ခတစ်ခုခုကနေလွတ်ဖို့ဆိုတဲ့စိတ
ုရခြင်းတဲ့စိတ်ကြောင့်လည်းမလုံးနေတဲ့ကုလဆိုတာကိုယ့်ရဲ့အမျိုးအနွယ်နော်အဖေအမေဘိုးဘွားတွေလက်ထက်ကစားအစဉ်အဆက်ဒီလိုလှုပ်လာလို့ကိုယ်လည်းဒီလိုလှုပ်တာဆိုပြီးတော့ညံမပါဘဲနဲ့သူများလိုက်လှုပ်လို့လိုက်လှုပ်ရတဲ့အနေအထားမျိုးလည်းမဖြစ်စေနဲ့လို့ပြောတယ်အဲ့တော့အဓိကဘာလို့ဆိုလိုတာတော့တကယ်တန်ဖိုးရှိတယ်လို့နားလည်ပြီးတော့တန်ဖိုးရှိလို့မဟုတ်ကိုအကျိုးကျေးဇူးတွေမရခဲ့ဘူးဆိုရင်တောင်မှတံပိုးကိုနားလေပြီးတော့တံပိုးရှိလို့မဟုတ်ကိုမျက်နှိုးလွန်းလို့ကိုမျက်နှိုးတာပါဆိုရင်ဟာဒီရစိတ်ကပိုးပြီးတော့ဘာဖြစ်တော့အစွမ်းထက်မယ်ပေါ့နော်ပိုးပြီးတော့ဘာတော့ဖြူစင်တယ်တန့်ရှင်းတယ်ပိုးပြီးတော့ကောင်းမှုဟာမြင့်မြတ်သွားတယ်ပေါ့ဟုတ်တယ်မဟုတ်လားဒါကြောင့်မလို့ဘုံဘုံတော့ဟောပုရုသင်တဘာဝဒီအလိုဆန္ဒလေးတွေဟာရှိတတ်တယ်ဟုတ်လားဘေးအန္တရာယ်ကလွတ်ဖို့အကုသိုလ်ဖြစ်တယ်လို့တော့မဆိုလို့ပါဘူးသို့တော့ပိုးပြီးတော့ကုသိုလ်ဖြူစင်သွားဖို့အတွက်ဒီစိတ်လေးတွေကိုဖယ်ရမယ်ဟုတ်လားတခုခုရခြင်းတဲ့စိတ်ဘုံဘုံတော့များသောအားဖြင့်ကြောက်တဲ့စိတ်နဲ့ရခြင်းတဲ့စိတ်ဒီနှစ်ခုတခုခုနဲ့ပဲလောက်ကြတာများနေတယ်ဟုတ်လားတကယ်တမ်းကဘေးအန္တရာယ်ဆိုတာကနော်ဘေးအန္တရာယ်လွတ်သွားတယ်ဆိုတာကိုယ့်ရဲ့ကုသိုလ်စိတ်ကြောင့်မို့လို့နော်လွတ်ရတာဟုတ်လားကိုကလွတ်ချင်လို့လွတ်နေတာမဟုတ်ကိုလွတ်ချင်လို့လုံမယ်ဆိုရင်လွတ်ချင်တဲ့စိတ်ကငိုတဲ့ဆာရှိနေတာပဲလေဒါကို꿰အောင်ကြည့်ပေါ့နော်အဲ့တော့ဒါကြီးကအပူကြီးလို့မြင်ရမယ်အဲ့တော့တခုခုရကျင်လို့ရသွားတယ်ဆိုရင်လည်းပဲဒီကုသိုလ်စိတ်လေးကြောင့်ရတာပေါ့နော်ကိုရကျင်လို့ရတာမဟုတ်ကိုရကျင်လို့ရဆိုဒီကုသိုလ်စိတ်မလိုဘူးလေရကျင်တဲ့စိတ်ငကွားစာရှိနေတာပဲရမှာပေါ့ဟုတ်လားအဲ့တော့ဘုံဘုံတို့ကနော်ဘေးတွေကကြောက်လို့လွတ်သွားတာလားနော်ကိုရကျင်တာတွေလက်လာပါတွေရကျင်လို့ရတာလားဒါမှမဟုတ်ရစရာအကြောင်းရှိလို့ရတာလားဆိုတာကိုမြင်အောင်ကြည့်မယ်ဆိုရင်အကြောင်းတရားကိုသာပို့ပြီးတော့ကောင်းအောင်ဘုံဘုံတို့ကစူးစမ်းခြင်းစိတ်ပို့ပြီးတော့ဖြစ်လာမယ်ဟုတ်လားဒါကြောင့်မို့လို့ဒီပူဇော်တဲ့ကိစ္စကိုလှုပ်တဲ့အခါမျိုးမှာနော်ကြောက်လို့တခုခုရခြင်းလို့အစဉ်အဆက်မို့လို့လှုပ်ရတာမျိုးတွေကိုဘာလို့ဖို့လို့တော့ရှောင်ဖို့လိုတယ်ပေါ့ဟုတ်လားနော်အဲ့ဒီစိတ်တွေကနော်ဘုံဘုံတို့ရဲ့နော်ကုသိုလ်ကောင်းမှုကိုဘာဖြစ်သွားနေနိုင်တော့ညှဉ်းနှွမ်းစေနိုင်နေပေါ့ဟုတ်လားဒါကြောင့်မို့လို့ဒါပူဇော်ခြင်းနဲ့ပတ်သက်ပြီးတော့ဒါလေးကိုပြောတာပေါ့ဆက်ပြီးတော့ပြောခြင်းတဲ့အပိုင်းလေးကဘာတော့အဲပူဇော်ခြင်းတွေထဲမှာဘလို့ပူဇော်ခြင်းဟာအမျက်ဆုံးလဲပူဇော်ခြင်းတွေကိုနည်းနည်းဝေဟိုခွဲဝေခွဲချမ်းကြည့်မယ်ပေါ့ဝေပန်ကြည့်မယ်ပေါ့ဟုတ်လားအဲ့ပူဇော်တယ်ဆိုတာကျင့်မြန်းဖြင့်အမိတပူဇာဓမ္မပူဇာအားလို့နှစ်မျိုးရှိတယ်ဟုတ်လားအမိတပူဇာဆိုတာကလပန်နန္ဒစီမီအစရှိတဲ့ဝတ္ထုပစ္စည်းတွေနဲ့ပူဇော်ကြတာပေါ့နော်မျက်မျက်နုံနုံဟုတ်လားအဲ့ဒါကိုအမိတပူဇာလို့ခေါ်တယ်ဓမ္မပူဇာဆိုတာကြတော့နိဗ္ဗာန်ချမ်းသာကိုမြင်တတ်တဲ့မျက်မှောက်ပြုနိုင်တဲ့နော်မဉ္ဇဉ်ဖူဉ္ဇဉ်ဟုတ်လားမယ်လေးပါးပိုလေးပါးနိဗ္ဗာန်ဆိုတာကိုလောကုတ္တရာတရား၉ပါးလို့ခေါ်တယ်ပေါ့နော်အဲ့ဒီလောကုတ္တရာတရား၉ပါးကိုရစီတတ်တဲ့တတိပဋ္ဌာန်အကျင့်မဲခင်အကျင့်ဒီမှန်ကန်တဲ့အကျင့်မြတ်တွေကိုကျင့်သုံးခြင်းကိုအဲ့ဒါကိုဓမ္မပူဇာလို့ခေါ်တယ်ဟောပူဇော်ခြင်းကအဆင့်ပါဖြစ်လာတော့တက်လာပြီနော်ဒီအထိဘုံဘုံတို့ကသွားရမှာဟုတ်လားအမိတပူဇာရဲ့ဓမ္မပူဇာရဲ့နှမျိုးရှိတယ်အဲ့ဒီအမိတပူဇာရဲ့ဓမ္မပူဇာရဲ့နှမျိုးထဲမှာနော်ဘယ်ပူဇော်ခြင်းကမြတ်မလဲဆိုတာတော့အထူးပြောစရာမလိုဘူးဘောင်းဆိုနားတွေကယင်ပြီးသားတိပြီးသားဟုတ်လားဘယ်ပူဇော်ခြင်းကမြတ်မလို့ဓမ္မပူဇာပူပြီးတော့မြတ်လိုက်မယ်အဲ့ဒီဓမ္မပူဇာဖြင့်ပူဇော်တာကိုလည်းမြတ်စွာဘုရား
ဘလောက်တံပိုးထားပြီးတော့ဘလောက်လိုလားတော့မူတယ်လဲဆိုတာကိုမြတ်စွာဘုရားလက်ထက်ကဖြည့်ရတွေကိုကြည့်ရင်သိနိုင်တဲ့အကြောင်းအရာတွေအများကြီးရှိတယ်။ဟုတ်လား။ဆိုကြပါစို့ဘုန်းတော်မြတ်စွာဘုရားလက်ထက်ကအကြောင်းအရာလေးတွေကိုနော်ဒီပူဇာနဲ့ပူဇာတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်မြတ်စွာဘုရားပရိနိဗ္ဗာန်စံဃာနေ့နော်ထူခြားတဲ့ဖြည့်ရ၃ခုပေါ့။ဒါတော့မှတ်တမ်းတင်ထားတာကိုပဲပြောရတာပေါ့လေ။ဟုတ်လား။ယဟန်တော်၃ပါးနဲ့ပတ်သက်ပြီးတော့ထူခြားမှုဖြစ်ခဲ့တာရှိတယ်။ဟောပထမယဟန်တော်ကအတ္တတထမထေတဲ့။ဒုတိယယဟန်ကတိတ်တမထေ။နောက်တတိယယဟန်ကတော့ဓမ္မာရမမထေဆိုပြီးတော့ယဟန်တော်၃ပါး။တစ်ချိန်တည်းမှာဖြစ်ခဲ့တာတော့မဟုတ်ဘူး။အဲ့ဒီမြတ်စွာဘုရားပြိဋိမံစံတော့မယ်ဆိုတော့ဒီ၄လအတွင်းမှာပေါ့။ဟုတ်လား။အားလုံးကလည်းဘုရားပြိဋိမံစံတော့မယ်ဆိုတာကိုသိသွားကြပြီ။မြတ်စွာဘုရားလည်းအာယုသင်္ခါရကိုလွတ်လိုက်ပြီးအသက်ရှည်ဖို့အတွက်ဘာလုံးလားမှမပြူတော့ဘူးเนาะဖေရဘယ်နေ့ဘယ်ချိန်မှာပြိနိဗ္ဗာန်ဆံမယ်လို့အတိအကျတိပီးကြပြီပေါ့အဲ့တော့လည်းပဲဟိုပုထုရှင်ရန်နေဆိုရင်ငိုကြယိုကြစိုးရင်ညပူဆွေးကြအဲ့လိုဖြစ်ကြတာပေါ့နော်တချို့ဆိုလို့ရှင်မြတ်စွာဘုရားဘယ်လိုလုပ်ကြမလို့တိုင်မင်းညစီဝေးကြမြတ်စွာဘုရားပြိနိဗ္ဗာန်ဆံမှာကိုစိုးရင်လို့เนาะအမျိုးမျိုးဟိုတိတလောက်လေးတက်တလောက်မှတ်တလောက်လေးနဲ့မြတ်စွာဘုရားရဲ့အပေါ်မှာเนาะတို့เนาะတာဝန်ကျေဖို့အတွက်လုပ်ကြတာပေါ့ဒါမှလို့အဲ့ဒီယဟန်သုံးပါးမလုပ်သူတို့ကဘယ်လိုစဉ်းစားတာတုံးနော်သူတို့စဉ်းစားပုံကနော်သူတို့ကဘယ်လိုစဉ်းစားအောင်ဆိုတော့ဩမြတ်စွာဘုရားပြိဋိနိဗ္ဗာန်ဆံတော့မေးဟုတ်လားမြတ်စွာဘုရားပြိဋိနိဗ္ဗာန်ဆံတော့မေးငါတို့မှလည်းပဲအာတောတရားမကုန်သေးဘူးငါတို့ရဲ့စိတ်ကကိလေသာရဲ့လက်ကမလွတ်သေးဘူးတို့မှပူလောင်မှုတန်လန်ရှုပ်ထွေးမှုတန်လန်နဲ့နေရအဲ့တော့မြတ်စွာဘုရားကိုယ်ပြောက်မသွားခင်မှာတို့စိတ်ကိုပူလောင်စေတဲ့ပင်ပန်းစေတဲ့ဒီကိလေသာတရားတွေကနေလွတ်မြောက်အောင်တို့လုပ်မယ်လို့အဒီအဒီသူတို့သုံးပါအတိုင်းမင်းထားတာတော့မဟုတ်ဘူးတနေရာစီပဲကိုစိတ်ကူးနဲ့ကိုပေါ့နော်အဲ့လိုမျိုးနေကြတဲ့အခါကျတော့ကျန်တဲ့ယဟန်တွေကသတိထားမိတယ်သတိထားမိတဲ့အခါကျတော့မြတ်စွာဘုရားကိုသွားလျှောက်တယ်မြတ်စွာဘုရားနော်ယဟန်တွေအကုန်လုံးကမြတ်စွာဘုရားပြိဋိနိဗ္ဗာန်ဆံမယ်ဆိုလို့နော်ဆိုရင်မှုတွေနဲ့နော်နော်ထိတ်လန့်မှုတွေစိတ်မချမ်းသာမှုတွေနဲ့မြတ်စွာဘုရားဝိုင်းပြီးတော့ခရုစိုက်ကြတယ်ဒါပေမဲ့ဒီယဟန်တွေကမြတ်စွာဘုရားရဲ့ပုံမှာချစ်မြတ်နှုတ်မှုမရှိကြဘူးအဲ့ဒီလိုမျိုးသွားလျှောက်တယ်။လျှောက်တော့မြတ်စွာဘုရားအဲ့ဒီမှာယဟန်နေအဲ့ဒီယဟန်နေကိုခေါ်တယ်။ဟိုတနေရာစီမှာဖြစ်တာပါဘုမောပေါင်းပြီးတော့ပြောလိုက်တယ်။အဲ့ဒီမှာအတ္တတ္ထမတိပထမဝတ္ထုလေးပေါ့နော်ပထမအကြောင်းအရာလေး။အဲ့ဒီအတ္တတ္ထမတိရောက်လာတဲ့အခါကျတော့မေးတာပေါ့ဟုတ်လား။ကျန်တဲ့ယဟန်နေလို့ငါပုံမှာဂယုမဆိုင်ကြဘူးလို့ပြောတယ်ဆိုတော့မြတ်စွာဘုရားကိုသူတို့ကလည်းသူတို့တွေးထားတဲ့အတွေ့အတိုင်းလျှောက်တာပေါ့မြတ်စွာဘုရားပြိဋိနိဗ္ဗာန်ဆံတော့မေး။တပည့်တော်တို့ကလည်းပဲကိလေသာမကင်းကြသေးဘူး။ဒါကြောင့်မြတ်စွာဘုရားတတ်တော်ထင်ရှားရှိနေတုံးမှာမြတ်စွာဘုရားမကွယ်ပြောက်သေးခင်မှာကိလေသာရဲ့လက်ကနေလွတ်အောင်လုပ်မယ်ဆိုတဲ့စိတ်နဲ့မို့တော့တရားကိုပဲကြိုးစားပြီးတော့နေမညာမှာလုပ်နေတာပါလို့ပြောတယ်။အဲ့လိုပြောတဲ့အခါကျတော့မြတ်စွာဘုရားအမိန့်ရှိပုံလေးကိုဓမ္မပဒတက္ကရာထဲမှာတော့ရေးပြထားတာရှိတယ်။ဘိက္ခဝေယတ္တမယိတိနေဟောအဋ္ဌိနော်ယဟန်တို့တဲ့ပုဂ္ဂိုလ်တူတရားငါ့ကိုချစ်တယ်ဆိုလို့ရှိရင်တဲ့ဟောပြောပုံလေးနော်တေနအတ္တတ္ထေနဝိယဘဝိတုံဝတ္တတိဟောဒီအတ္တတ္ထယဟန်လို့ဖြစ်တဲ့နေတဲ့နော်ယဟန်တို့တဲ့တစုံတယောက်ဟာငါ့ကိုချစ်တယ်ဆိုလို့ရှိရင်ဒီအတ္တတ္ထယဟန်လို့ဖြစ်တဲ့နေတဲ့နော်နာဟိခန္ဓာတိဟိပူဇင်တာမံပူဇင်တိနော်မွေးနှံတာတွေနဲ့ပန်းနေနဲ့အာမိတပူဇာဟုတ်လားပစ္စည်းဝတ္ထုတွေနဲ့ပူဇော်တာဟောငါ့ကိုပူဇော်တယ်လို့မခေါ်နိုင်သေးဘူးတဲ့ဟုတ်လားဓမ္မနုဓမ္မပတိပတိယာပနာမံပူဇင်တိဆိုတော့ပြောခဲ့တဲ့လောကုတ္တရာတရား၉ပါးကိုရရှိတတ်တဲ့နော်တိပ္ပံတရားမဂ်ခင်၈ပါးအကျင့်မြတ်တရားတွေကိုကျင့်သုံးခြင်းသီးသာလျှင်ငါ့ကိုပူဇော်တယ်လို့ခေါ်နိုင်နေတဲ့တတ္တမအင်ဂျင်နာဘိအတ္တတ္ထသတိတေနေဝဘဝိတ္တပံဒါကြောင့်မို့လို့တဲ့တခြားသောယဟန်တွေဟောဒီအတ္တတ္ထယဟန်နဲ့တူအောင်ကျင့်ရမေးလို့အဲ့လိုလိုဟောတယ်နော်ပြောပုံလေးနော်ဟုတ်လားပြန်ပြောရအောင်နော်ဒါလေးရောဟုတ်လားငါ့ကိုချစ်တဲ့ပုဂ္ဂိုလ်ဟောဒီအတ္တတ္ထယဟန်လို့ဖြစ်တဲ့နေနော်အမိတပူဇာတွေနဲ့ပူဇော်နေတာငါ့ကိုပူဇော်တယ်လို့မခေါ်နိုင်သေးဘူးနော်သူတော်ကောင်းတရားကိုထွန်းဖောက်ပြီးတော့သိအောင်မြင်အောင်သူတော်ကောင်းတရားအကျင့်ကိုကျင့်မှသာလေငါ့ကိုပူဇော်တယ်လို့ခေါ်နိုင်တယ်ဒါကြောင့်ကျန်တဲ့ပုဂ္ဂိုလ်တွေဟာဒီအတ္တတ္ထလို့ဖြစ်တဲ့နယ်လို့အဲ့လိုအမိန့်ရှိပြီးတော့မြတ်စွာဘုရားကထာတဘုဟောတယ်တဲ့အတ္တတ္ထံပရတ္ထေနာဘဟုနာပိနဟပိအတ္တတ္ထမပိညာယတတ္ထပတုတောတိယဒါလေးကနော်အဓိပ္ပာယ်လေးပြောစရာတော်တော်ကောင်းတယ်ဘဟုနာပိများစွာလည်းဖြစ်တော့ပရထေသူသူတော်ဘာဤစီးပွားကြောင့်အတ္တတ္ထံအနှဲငယ်သောမိမိစီးပွားကိုနဟပေမယုတ်စေရအတ္တတ္ထံမိမိ၏အကျိုးစီးပွားကိုအဘိညာယသိ၍
တတ်တာဘသူတော်မိမိအစီပွားများစေသည်တိရဖြစ်ရဤတဲ့ဒါလေးကနည်းနည်းတော့ရှင်းပြမှနားလေလိမ့်မယ်နဲ့တူတယ်เนาะအော်သူများရဲ့အကျိုးစီးပွားအများကြီးကြောင့်မို့လို့ကိုယ့်ရဲ့အကျိုးစီးပွားနည်းနည်းလေးကိုတော့မပျက်စီးသေးနဲ့တဲ့เนาะဒီနေ့မှာကိုယ့်ရဲ့အကျိုးစီးပွားအစစ်အမှန်ဆိုတာတရားသူတရားများရတဲ့အနေထားကိုပြောတာပေါ့เนาะတစ်ဆင့်လျှော့ပြောရမှာရှင်တရားသူတရားများရစေတတ်တဲ့ကုသိုလ်ကောင်းမှုတွေမြင့်မြ
ကိုယ့်ရဲ့အကျိုးစီးပွားနည်းနည်းလေးကိုမဆုတ်ယုတ်စေနဲ့တဲ့ကိုယ့်ရဲ့အကျိုးစီးပွားဘာဆိုတာကိုပြီးပြီးပြင်းပြင်းသိပြီးတော့ကိုယ့်အကျိုးစီးပွားတွေများအောင်လုပ်ရမယ်တဲ့ကိုယ်ဘယ်လောက်ကောင်းတော့ဟုတ်လားအဲ့တော့ပြောရင်သာပါတော့ဓမ္မပူဇာကိုမြတ်စွာဘုရားဘယ်လောက်နှစ်သက်တော်မူသလဲဆိုတော့ပြောတာဒါကအတ္တတထယဟန်နဲ့ပတ်သက်ပြီးတော့ဟောတာပေါ့နော်နောက်ထပ်တစ်ပါးရှိသေးတယ်နောက
ตะยันโหเลยเว้ยยันเนี่ยขอลาจ้ะတော့မြတ်စွာဘုရားစောစောကလိုပဲเนาะငါ့ကိုချစ်တဲ့ယဟန်တွေဟာတိတ်တာယဟန်လို့ဖြစ်တဲ့နေเนาะအမိတာတွေเนี่ยပူဇော်နေလို့ငါ့ကိုပူဇော်တယ်လို့မခေါ်နိုင်ဘူးเนาะတရားဓမ္မเนี่ยပူဇော်မတာနဲ့တနည်းပြတရားကိုကျင့်ခြင်းတည်ပင်လဲဒါเนาะတရားကိုဟောမြတ်စွာဘုရားကိုပူဇော်ခြင်းပဲလို့ဟောဒီသဘေကဆိုအရေးထားတယ်မှာဘလောက်ထိတောင်ပါအောင်ဆိုသူတေချာလေးရှင်းပြထားတယ
ဟုတ်လားအဲ့ကြောင့်မလို့ဘုန်းတော်ဗုဒ္ဓဘာသာဝင်တွေတရားအားထုတ်နေတိုင်းအားထုတ်နေတိုင်းမှာဘုရားကိုနော်ရှိခူပိသားဖြစ်တယ်ဆိုတဲ့အမြင်လေးဆိုရမြင်ပြတာဟုတ်လားအဲ့အခုဒီမှာဒီတိတ်တာမထေအဲ့လိုပဲမြတ်စွာဘုရားအမြင်ရှိပြီးတော့ကာထာတစ်ပုဒ်ထပ်ပြီးတော့ဟောတယ်သူကြတော့သောတော်ကလည်းပဲအတ္တတထမထေကိုဟောလိုက်တာရဟန်းဖြစ်သွားတယ်ဟုတ်လား ကိုဒိတာမထေဟိုဘယ်ကာထာဟောဘလိုကာထာဟောတော့ဒါလေးကလည်းပဲကောင်းတယ်ပါဝိဝေကရတံပိတ္တဝါရတံဥပတမတ္တသာနေတရောဟောတိနိဗ္ဗာန်ပေါ်ဓမ္မပီတိရတံပိဝံတဲ့နော်အဓိပ္ပာယ်လေးကိုသေးချာလေးနားထောင်ကြည့်နော်ပါဝိဝေကရတံစိညာယရနေရအတော်မဉ္ဇဉ်ပူဉ္ဉံဒီဟုသောအရာသာကိုလကောက်ဥပတမတ္တသာကိလေသာတို့ငြိမ်းရဖြစ်သောနိဗ္ဗာန်၏ရတ္တင်္စ အာရမဏပစ္စယတတိဟုဆိုတော့အရာသာကိုလကောက်ပြိဝိတ်တော်တောက်ရသောကြောင့်ဓမ္မပီတိရတံတရားနဲ့ရှင်သောပီတိတိဟုသောအရာသာကိုပြီးဝင်ပြီးဝင်တော်တောက်ရသောသူသည်နေတရောပူပန်ခြင်းကင်းသည်နိဗ္ဗာန်ဘောမကောက်မှုကင်းသည်ဟောဒီဖြစ်၏တဲ့ဒါလေးကိုနည်းနည်းရှင်းပြမယ်ဟုတ်လားသူကလူတယောက်ပူပန်မှုတွေကင်းသွားဖို့မကောက်မှုတွေကင်းသွားဖို့ဆိုရင်ဘာရှိရမလို့နော်တရားကိုတိလို့ဖြစ်တဲ့ပီတိနဲ့ချမ်းသာမှုရှိရ
တဲ့နေရာမှာနော်အပေါ်ရန်လေးဘုံဘုံပြောကြည့်မယ်နော်တကယ်တမ်းကတော့ तू ကမဲ့ညံဖူညံကိုအထုတ်အထိတ်အရသာအနေနဲ့တင်သားပြောတာပေါ့နော်အဲ့ဒီအဆင့်ထိမရောက်ဘူးဆိုရင်လည်းပဲဟောကိုယ်ခန္ဓာအကြောင်းကိုသတိထားတဲ့သတိပဋ္ဌာန်အလုပ်ကိုလုပ်ရင်းနဲ့ထိုက်တင်တဲ့နော်ချမ်းသာမှုနှစ်သက်မှုဆိုတာနော်အထုတ်နေတဲ့လမ်းကြောင်းလေးတည့်နေလို့ရှိရင် तू ကပါတော့မလွဲမသွေရနေမှာပဲလေဟုတ်လားအဲ့ဒါပါတော့ကိုတယောက်တည်းဒါလုပ်နေတာနော်အများနဲ့ရှိမင်းတို့အလုပ်လုပ်တဲ့ခါတော့ကိုယ့်ဟာကိုယ်တယောက်တည်းပဲလုပ်နေတယ်ပေါ့နော်စိတ်ညင်ရအရက်လေးမှနေပြီးတော့လုပ်ကြရတာပေါ့တိတိစိတ်စိတ်ဟုတ်လားအဲ့ဒါကိုပြောတာသူကပဝိဝေကရတံစိတ်ညင်ရအရက်နဲ့ရအတော့အရသာအဓိကတော့မဉ္ဉံဖုန်ဉံကိုရည်ရွယ်တာပေါ့မဉ္ဉံဖုန်ဉံမရသေးဘူးဆိုရင်လည်းသူ့အဆင့်နဲ့သူပေါ့နော်စိတ်ညင်ရအရက်လေးမှလုပ်ရင်းနဲ့စိတ်ချမ်းသာမှုလေးရဟုတ်လားဒါရင်လားဆိုမကဘူးတဲ့ဥပတမတ္တသာငြင်းအေးတဲ့စိတ်ကအဲ့ဒီငြင်းအေးတဲ့ဆိုတာယူမယ်ဆိုရင်တော့နိဗ္ဗာန်ချမ်းသာထိယူလို့ရတယ်ဟုတ်လားအဲနိဗ္ဗာန်ချမ်းသာကိုအရသာလို့ဒီမှာဆရာကြီးကဘယ်လိုလေးရေးပြတာဟာတင်ကစားဆရာကြီးကနော်အာရမဏပစ္စယတတ္တိဟုဆိုတော့အရသာကို၎င်းတဲ့နော်နိဗ္ဗာန်ကြီးရတာနိဗ္ဗာန်ကိုဘုံဘုံတော့အာယုံပြုတ်ပြီးတော့နော်ဖြစ်တဲ့စိတ်ချမ်းသာမှုပေါ့ဟုတ်လားအဲ့ဒီအရသာတွေကို तू ကဟိုရင်ငတ်နေတဲ့အချိန်မှာတောက်ရတဲ့ရေလိုမျိုးပေါ့တင်စားပြီးတော့စိတ်ကဘာလို့တောက်သုံးရတယ်တောက်သုံးရတဲ့အခါကျတော့စိတ်ကအားရှိတယ်ကြည်လင်တယ်တန့်ရှင်းတယ်ကျေနပ်တယ်ပေါ့နော်တရားဟုတ်သီလို့ဖြစ်တဲ့အရာဒါနောက်ဆုံးဟောနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်တဲ့အဆင့်ဆိုရင်တော့မပြောတော့နဲ့ပေါ့နော်အဲ့ဒီဥစ္စာတော့ဒါကိုလည်းပဲမမှန်တတ်ဘူးပေါ့ဟုတ်လားသို့တော့ဘလို့ပဲဖြစ်ဖြစ်ကိုတိုင်းတားလေးနဲ့ကိုနော်တရားကိုစူးစမ်းအားထုတ်လို့စိတ်ရဲ့ချမ်းသာမှုရလာပြီဆိုရင်အဲ့ဒီချမ်းသာနေတဲ့အချိန်မှာတီလို့ဟာပါတော့နော်နေတတော်ဟောတိနေပါပေါ့အဲ့ဒါလေးကိုဘုန်းဘုရားသဘောကျနေတတော်တဲ့ပူလောင်မှုကင်းတယ်တဲ့အဲ့ဒီအချိန်မှာစိတ်ပူနေတယ်ဆိုတာမရှိဘူးနော်နေပါပေါ့တဲ့စိတ်ပူတယ်လို့မရှိဘူးဆိုရင် तू ကမကောင်းမှုလဲကင်းတယ်။န
တခုခုမကောင်းတာဘုံဘုံတို့လှုပ်တယ်ပြောတယ်ဆိုရင်စိတ်ကအရင်ပူပြီးတော့မှစိတ်ကအရင်ရှုပ်ပြီးတော့မှနော်လှုပ်ကြပြောကြတာဟုတ်ဟုတ်လားစိတ်ဆင်းရဲပြီးတော့မှဘုံတို့မကောင်းတာတွေလှုပ်ကြတာများပါတယ်ဟုတ်လားစိတ်ကတရားကိုတီးတဲ့အနေထားနဲ့ချမ်းသာနေတယ်ဆိုရင်မကောင်းတာအဲ့ဒီချိန်မှာမရှိဘူးစိတ်ထဲမှာတော့မရှိဘူးเนาะဒါကိုမြတ်စွာဘုရားဟောတာเนาะတရားရဲ့အရာဒါကိုတောက်ရလို့ဟုတ်လားည
ဟာလေ ယahanan ဖြစ်တယ်ဟုတ်လားဒါကတော့တိဋ္ဌမထေရเนาะယahanan ဖြစ်သွားတယ်ကာထာလေးပေါ့တိဋ္ဌမထေကိုယahanan ဖြစ်အောင်ဟောတဲ့ကာထာနောက်ထပ်တပါးရှိသေးတယ်အဲ့ဒါကဘာလို့ဆိုတော့ဓမ္မာရာမမထေတဲ့ဟုတ်လားဓမ္မာရာမဆိုတာတရားနဲ့မွေးလျော်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့ဒီယahanan လည်းအဲ့လိုပဲမြတ်စွာဘုရားနာကိုမကပ်ဘဲနဲ့သွားသူပဲစောင့်ချပြီးတော့လုပ်နေလို့ဒါယahanan ရဲ့လျှောက်ထားချက်ကြ
ခုနော်တတမနာပရိဟာယတိတဲ့နော်ဘာပြောတော့ဒိဗေကဓမ္မာရမောတဲ့တမထဝိပဿနာလေမွေးလျော်ရာရှိသောဓမ္မာရမောဆိုတရားမှာမွေးလျော်ရာရှိနော်သူ့မှာပျော်စရာနေရာလေးရှိတယ်ပေါ့အဲ့ဒါပေါ့ဆိုတရားပေါ့နော်တရားလည်းသူ့မှာပျော်စရာရှိတယ်ပျော်စရာရှိတော့လည်းပဲဒီထဲမှာပဲသူပျော်တယ်အဲ့ဒါကိုဓမ္မာရတောလို့ထပ်ပြောတယ်ဓမ္မာရမောတရားလည်းပျော်စရာရှိသောဓမ္မာရတောအဲ့ဒီတရားမှာပဲပျော်နေသောနော်အတိတ်ပဲလေးကောက်ရနော်ဓမ္မံတရားကိုအနုဝိစိန်တရားအဖန်ဖန်တလဲလဲကြံစီစဉ်းစားတတ်သောတရားနဲ့ပတ်သက်ပြီးတော့ပဲသူတွေးတယ်ကြံတယ်သူ့ရဲ့စိတ်ကူးကဟုတ်လားဓမ္မံတရားကိုအနုတ္တရံအဖန်တလဲလဲအောက်မေ့သောနော်ဖလိုဟာအချိန်လေးကုံသွားတယ်ဘဝမှာဒီတရားနဲ့ပဲသူဟာနေသွားတယ်ပေါ့နော်တရားနဲ့ပျော်တယ်နော်တရားလည်းပျော်ရာရှိတယ်တရားကိုပဲကြံစီစဉ်းစားတယ်တရားကိုပဲအောက်မေ့တယ်အဲ့လိုဆိုရင်အဲ့လိုပုဂ္ဂိုလ်ဟာတဲ့တတ္တမသူတော်ကောင်းတရားမှာနပရိဟာယတိဘယ်တော့မှမဆုတ်ယုတ်ဘူးတဲ့အမြဲတမ်းတိုးတက်နေမှာပဲပေါ့နော်နောက်ဆုံးနိဗ္ဗာန်ချမ်းသာမြင်သည့်အထိဉာဏ်ပညာတွေထက်မြက်ပြီးတော့ဒုက္ခတွေငြိမ်းသွားမှာပဲဒါပြောတာဟုတ်လားအင်းအဲ့တော့ဒီကာထာလေးတွေကလည်းပဲနော်ဒီပူဇော်ခြင်းနဲ့ပတ်သက်ပြီးတော့ဆက်ဆက်နေလို့ဒါဘုံဘုံတို့ပြောပြတာဟုတ်လားအဲ့တော့ဒီမှာနေကုန်းကျုပ်နောက်ထပ်ဘာပြောရင်တော့ဆိုတော့ဒီတရားနဲ့ပတ်သက်ပြီးတော့နော်ပူဇော်တိုက်တဲ့အရာတွေထဲမှာတရားအကျင့်ကိုကျင့်ပြီးတော့ပူဇော်နိုင်ဖို့အရေးကြီးပုံလေးကိုဟုတ်လားနေကုန်းကျုပ်ကလေးပြောရင်တာအဲ့ဒါပါလဲဆိုတော့ဟိုတို့တာဂတာဝကတန်ယုတ်ပါဠိတော်မှာဂါရဝတုတ်တန်ဆိုတာရှိတယ်။အဲ့ဒီတုတ်တန်လေးရဲ့နော်ဏီတန်းလေးကနော်မှတ်သားစရာအလွန်ကောင်းတယ်။မြတ်စွာဘုရားဖျားဖြစ်ပြီးခါစားလေးပေါ့။ဖျားဖြစ်ပြီးခါစားမြတ်စွာဘုရားစဉ်းစားတယ်တဲ့။အဲ့ဒီစဉ်းစားတာလေးကိုမြတ်စွာဘုရားနောက်တစ်ချိန်မှာပြန်ဟောပြတာပေါ့လေ။ဘာဘလို့စဉ်းစားတော့ဒုက္ခခောအဂါရောဝိရတိအပတိတ်တော်တဲ့။အိဗေဘာပြောတော့လောကမှာရိုးသေးစရာမရှိဘဲနဲ့တော့ကျိုးနွန်စရာအမိပြုတ်စရာမရှိဘဲနဲ့နေရတာဆင်းရဲတယ်တဲ့တရားစဉ်းစားတော့ဒီဥစ္စာလေးကိုနော်ဒုက္ခခောအကတော့ဝိရတိအပတိသောရိုးသေးစရာမရှိဘဲနဲ့ကိုရိုးသေးစရာကိုမျက်နှိုးတဲ့ကိုတံပိုးထားတဲ့လူမရှိဘဲနဲ့ကိုစိတ်ထဲကဟာဒီလူကတော့အလွန်ကိုတော်တာပဲဆိုပြီးတော့အာကိုအာတာပြုတ်ပြီးတော့ဟုတ်လားနေရတဲ့လူပေါ့နော်ဒါနားလည်လွယ်အောင်ပြောတာပါဟုတ်လားအဲ့လိုရိုသေးစရာမျက်နှိုးစရာเนาะမိခိုးစရာမရှိဘဲနဲ့နေနေရတာဗါတဲ့တော့ဆင်းရဲတယ်တဲ့မြတ်စွာဘုရားစဉ်းစားတာကိုပြောတာဟုတ်လားအဲ့ဒါကြောင့်မို့လို့တဲ့ကံတုခွာဟာတမဏံဝါဗျမဏံဝါတက္ကတဝါဂရုံကတဝါဥပနိဒါယဝိရေယံငါဘယ်လိုပညာရှိယဟန်သူတော်ကောင်းတွေကိုเนาะအယူအသေးပြုတ်ပြီးတော့အလေးအမြက်ပြုတ်ပြီးတော့အမိပြုတ်ပြီးတော့နေရမှမတုံးလို့အဲ့လိုစဉ်းစားနေတယ်ကဲဒါဒီစိတ်ကူးမျိုးလေးကိုဖုံဖုံတို့ကိုယ်တန်တမှာရှိသင့်တယ်ပေါ့နော်ကိုယ့်ထက်အကြီးအကဲအနေနဲ့နော်ရိုသေးစရာလေးစားစရာမျက်နှိုးစရာမရှိဘဲနဲ့နေရတာပါတော့ဆင်းရဲတယ်တဲ့ဒါမြတ်စွာဘုရားအကုန်တရားလုံးကိုသိပြီးဒုက္ခတွေအကုန်ငြိမ်းပြီးတော့မှစဉ်းစားပုံတော့ဟုတ်လားဒါဘုရားဖြစ်နေတာတော့ဘုရားအဲ့လိုစဉ်းစားနေတဲ့နော်ရိုသေးစရာလေးစားစရာတန်ဖိုးထားစရာနော်မိကိုစရာမရှိဘဲနဲ့နေရတာဆင်းရဲတယ်ဒါကြောင့်မလို့ငါဘယ်လိုနော်တမနာပြမနာတွေကိုနော်အယူအသေးပြုတ်ပြီးတော့လေအမြက်ပြုတ်ပြီးတော့အမိပြုတ်ပြီးတော့ငါနေရရင်ကောင်းမလို့လို့စဉ်းစားတယ်။အဲ့ဒါနဲ့မြတ်စွာဘုရားလောကကြီးတစ်ခုလုံးကိုသူ့ရဲ့ဉာဏ်နဲ့သူရိုသေတဲ့နဲ့လေးစားတဲ့နဲ့မျက်နှိုးတဲ့နဲ့နော်အလေးအမြက်ပြုတ်တဲ့ပုံကိုလိုက်ရှာတယ်။ဗြဟ္မာတွေ၊နတ်တွေ၊လူတွေ၊တမနာပြမနာတွေအကုန်လုံးလိုက်ရှာတယ်။သူ့ထက်သာတဲ့လူကိုမပြောနဲ့ဒန်းလူတောင်မတွေ့ဘူးတဲ့။ဟုတ်လား။ဘယ်မှာမှရှာလို့မတွေ့ဘူးဆိုတော့ तू က
ลูนี่เนี่ยปกโกนี่เนี่ยตัตตวะนี่เนี่ยเมษวาพะยาเนาะอเลเมียปิวโหเมียนโนผู้สร้าတော့မရှိဘူးအဲ့တော့เมษวาพะยาဘယ်လိုထပ်ပြီးတော့စဉ်းစားတော့အဲ့ဒါလို့ဆိုလို့ရှိရင်เนี่ยငါထိုးထွင်းပြီးတော့တိထားတယ်ဟောဒီသူတော်ကောင်းတရားကိုပဲဟောမလေးပါဖို့လေးပါနေပါဘောเนาะဒီလောကုတ္တရာတရားကိုးပါးကိုပဲเนาะတက်ကတ်တဝါဂရုံကတ်တဝါဥပနိဒ္ဒယဟုတ်လားအယုဒီပြုတ်ပြီးတော့အเลเมียပြုတ်ပြီးတော့ငါ နေတော့မယ်လို့မြတ်စွာဘုရားစဉ်းစားရည်ဟုတ်လားအဲ့ဒါလို့စဉ်းစားတဲ့အချိန်မှာเนาะတံပတိပြမကြီးရောက်လာပြီးတော့မြတ်စွာဘုရားကိုเนาะလာပြီးတော့ရှေတုံးကပွင့်တော်မူပြီးသားမြတ်စွာဘုရားတွေလည်းဒီလိုပဲတရားကိုပဲအလေးအမြတ်ပြုပြီးတော့နေတော့မယ်လို့စဉ်းစားခဲ့ကြတာအဲ့လိုပဲနေသွားကြတာဟုတ်လားနောက်ပွင့်မဲ့ဘုရားတွေလည်းဒီလိုပဲနေအောင်မှာမြတ်စွာဘုရားတွေးပုံကမှန်ကန်တယ်ဆိုတဲ့အကြောင်းကိုသူလာပြီ
Yesa dida tamboda, yesa boda nagada. Chosa dada hi tamboda, bohunan toga nadano. Tabi tada magaruna, we handu we randisa. Tatabi, we read dandi, ida boda nadamara. Tada mai adagamina, mahada, mabikingata, tada mo, karuka, da botram boda natana. Arabia babio, jamming liver pumumpio biame, hola. She don't want punga vida, majima duana in though. Payashin kuromia jidi. Wunga da si, hola. Now, anaga male majim between the opiari, huh? Punya le umi, daloga at the bob, no? Edlobe kulolo ze lem yaswapia, puny. Edlo puem yi puna dam, puen ze pea, a suzuro hare. That be tatamakaru, no, we and the weird and disa. Alone on the dipiari, to the wrong dia ube, a lee in ya pubido. No nige jare, nija let da kunile, nijaze. Hola. Now, no point of Yari, I let the round the hour, Limia Bubir Nigger. Now, my punya, my yes of Yari, I let the round the hour, Limia Bubido, Nija Lim, a coup pointed them yes of Yale, the round the hour, Limia Bubido, Nini. Tajamulu, Dari Apeash and Luya, Tunas and La Demarari Bono, Erjamulu, Kuya, Josie Wau, Lucide. No Mimia Mu, Tantare, Poguria, no the round the hour, a mere Limia Bubido, Nidene, Buzo Bido, Nidene. Tada mai ataka mina mahata ma biking kata. No ataka mina, a ju shirario, a lu shira pogo. No mahata ma biking kata. Mimia mu, tauntare pogo. Ta bingo, disagree babodo, lure no, hola. A ju shirao, chichen, a yajene. No mimia dao, tauntare, eh. Edilo solution, tabi, and tada makaruka devo. No, through around the albalomado. You you did the lilies are the sitema. မြင်မြန်နုံနုအမြင်တာပူဇော်မဲ့အရာတွေမှာသူ့ကိုရှည်တယ်မှာထားရမယ်ဟုတ်လားအဲ့လိုပြောလို့ကျန်တာတွေကိုအရေးမထားဘူးလို့ဆိုလိုတာမဟုတ်ဘူးနော်ဟုတ်လားပူဇော်ခြင်းတွေထဲမှာဘယ်ပူဇော်ခြင်းကအဆင်ဘယ်လိုဆိုတာလေးကိုပြောပြတာဟုတ်လားအင်းဒီနေ့မှာမြတ်စွာဘုရားကိုပူဇော်တဲ့နေရာမှာတော့တတ်တော်တင်ရှာမြတ်စွာဘုရားကိုပူဇော်လာတဲ့နော်ပရိနိဗ္ဗာန်စံပြီးတဲ့နောက်မှာမြတ်စွာဘုရားကိုရည်မှန
ဖြစ်ပေါ်နေတာပေါ့ဟုတ်လားအဲ့ဒါကိုဘုံဘုံတို့ကအစင်တမ်းမြင့်မြင့်အည်သွေးရှိရှိဖြစ်အောင်တော့လှုပ်တဲ့ကင်တဲ့ဘုံဘုံတို့ဟုတ်လားလို့အခုဒါတရားနာနေကြတယ်ဆိုတာအဲ့ဒါတွေကိုဘုံဘုံတို့လှုပ်တဲ့ကင်တဲ့အောင်ကိုယ့်ရဲ့ဒီပူဇော်တဲ့စိတ်ကလေးကိုအည်သွေးမြင့်မြင့်ဖြစ်ရအောင်ဘုံဘုံတို့ဒါသင်ယူလာလို့မဆိုနိုင်ဘူးလားဆိုနိုင်နော်ဘုရားလာပါကုလားရှောင်ကျင်ဒါအရ
ဟုတ်လားဒါမဲ့ဒါတွေမလာအောင်မလာတဲ့အရာတွေလို့နားလည်မှုရှိဖို့မလိုဘူးလားလို့တယ်ပြီးတော့ပူဇော်ခြင်းတွေထဲမှာအမိတ္တပူဇာတဲ့ဓမ္မပူဇော်ဟာပို့ပြီးတော့တန်ဖိုးရှိတယ်ဆိုတာလေးကိုပြောပြတာဟုတ်လားနောက်ဆုံးဘယ်ထိဒီဟာကနော်အကျိုးကျေးဇူးဟာဆက်ရောက်သွားမလို့ဓမ္မပူဇာနဲ့ပူဇော်မယ်ဆိုလို့ရှိရင်နောက်ဆုံးနိဗ္ဗာန်ချမ်းသာရပြီးတော့ဒုက္ခငြိမ်းသည်အထိစင်မှန်တဲ့ချမ်းသာနဲ့ပြည့်စုံသည်အထိရောက်မသွားပြီဘူးလားရောက်သွားမယ်နော်ဒါကြောင့်မလို့ကိုယ်ခန္ဓာကိုယ်မှာသတိလေးကပ်ပြီးတော့တရားတစ်ချက်မှတ်လိုက်တိုင်းအာယုံတစ်ချက်စိုက်လိုက်တိုင်းငါသည်ပူဇာစပူဇာနေဟာနမင်္ဂလာနဲ့လည်းပြည့်စုံနေတယ်လို့မြင်တတ်ဖို့လိုတယ်ဟုတ်လားဘုရားရှိခိုးတော့ပြီးတော့ဘုရားရှိခိုးနေမှာပူဇာစပူဇာနေဟာနမင်္ဂလာနဲ့ပြည့်စုံတာမဟုတ်သေးဘူးနော်အမျိုးမျိုးရှိတယ်ဆိုတာလေးကိုမြင်တတ်ဖို့ပဲအဓိကဒီယတနာမြတ်သုံးပါးရဲ့မြင့်မြတ်ပုံတွေကိုယ်ကောင်းထဲမှာရှိပြီးတော့တန်ဖိုးထားတဲ့စိတ်ကလေးရှိနေဖို့ပေါ့ဟုတ်လားအဲ့ဒီဥစ္စာပို့ပြီးတော့ခိုင်မာဖို့ဆိုလို့ရှိရင်ဘုံတို့တရားသိရင်ပို့ပြီးတော့ဒါခိုင်မာသွားမှာပဲလေဆိုရမှာစို့
ဒီကုန်းကျုံလေးဖုံဖုံကြမ်းကြမ်းကြောက်ပြမယ်ပုထုဇဉ်တယောက်ရဲ့ယတနာမြတ်သုံးပါးပေါ်မှာကြီးညိုပုံပူဇော်ပုံနဲ့အရိယာတယောက်ရဲ့ယတနာမြတ်သုံးပါးပေါ်မှာကြီးညိုပုံပူဇော်ပုံတွေ့နိုင်မလားပါဘူးလို့မတွေ့ရတော့အတိမတွေ့လို့ပေါ့ဟုတ်တယ်မဟုတ်လားသစ္စာလေးပါးသိသွားကြတဲ့ပုဂ္ဂိုလ်တွေဟာဒါဒီဒါနဲ့တန်ဖိုးရှိတုံးတော့အဆုံးဆုံးသူတို့ဘာဖြစ်သွားကြပြီတော့နားလေသွားကြပြီ
Yes, so ပြောရတဲ့အတန်ဘိုးတွေကိုနော်တရားသူတရားမြတ်ကိုမရခင်ကနဲ့ကိုယ့်ရဲ့အတ္တဟာတူမလားမတူ။ကိုယ်တရားသူတရားမြတ်ရတဲ့အဆင့်ကိုတသာထားလိုက်အောင်။မရသေးဘူးဆိုရင်တောင်မှဟောဝိပဿနာဉာဏ်ရှင်ကြည်ကြရမယ်ဆိုရင်တောင်မရခင်ကနဲ့ယတနာမြတ်သုံးပါးပေါ်မှာတန်ဖိုးထားတာတူမလားမတူ။ဘုန်းဆိုချမ်းသာတာမတူလို့ရှင်တန်ဖိုးထားတာမတူ။ဟုတ်လား။ယတနာမြတ်သုံးပါးကြောင့်ချမ်းသာမှုရလာတယ်။အဲ့ဒီချမ
ตะยาโอติยินติตะหลอกดีปูโซได้กิสสาลิ้นแน่ตัวมั้ยหุ่ดําบ่ล่ะตะยาโอติยินติตะหลอกปูโซได้กิสสาลิ้นแน่ตัวมั้ยดังอย่างตะยาโอติยังอาศัยชิ้นดีเป็นเลยอมิเมตตรงปูโซจินผิดเลยล่ะไอ้หลูเลยพ่อมุโลตบาวว่าจ้าๆสินตาไม่หุ่ล่ะเอ๊ะอะแล้วพ่อมุโลดีเนี่ยก็อ๋อดีนี่แหละมีเนี่ยง้าเสร็จจ่อตาไปหุ่ล่ะอะแล้วเปล่าเสียเลยเลยกုံตัวไปเนาะอะแล้วเปล่าก็ได้เลยอกลุงเปลี่ยนไปแล้วนี่ชุบจีมั้ยเนาะ ปูโซได้ได้อย่าได้อย่าบาดิโดศีลนามยะ3มามีบาศีลธรรมนะอุจีอุลีดอจีดอลีหุล่ะกูบ่อจีตุศีลายินยีกูมองนมะดิเนาะดาดิโหน้าเลยยะเมป่ะหุล่ะเอปูโซรู้สิบาอโจจีตุยะมะโหลกิอโจจีซูก็เนี่ยนอกซงลกุตตระอโจจีซูแดนอ่ะนิพพานชันตาแดนอ่ะนอกซงซงอโจจีซูดิไม่ยะไหนมุล่ะยะไหนดิเนาะปูโซจีนเป็นเนี่ยမျိုးสิโหอามิตะปูซาธรรมปูซาโหเนี่ยမျိုးสิดิญัสวะพะยาบาโหปูปี้ดอ2เต็ดโห ธรรมปูชาปูปี้တော့เน็ดเต็ดๆไอ้มาပြောဖို့တခုကြံသွားတာဘာကြောင့်ဓမ္မပူဇာကိုမြတ်စွာဘုရားအဲ့လောက်ချီးမွမ်းပြီးတော့ဟောရတယ်လဲဆိုတဲ့အချက်ကလေးကိုတပည့်ကံဆိုကြီးပြောတာတွေရှိတယ်။အမိတ္တပူဇာတွေနဲ့ဘယ်လောက်ပူဇော်ပူဇော်သာသနာကအဲ့ဒါကြောင့်မလို့အကြာကြီးမတည်နိုင်ဘူးတဲ့။သူကြဘသူကြောင်းရည်ကြီးစောက်တဲ့ဘုရားကြီးတွေကြီးတွေတဲ့ဟာတက်နိုင်လို့အများကြီးပူဇော်တယ်ပေါ့အမိတ္တနဲ့
ဒီအဆုံးမတွေအကြာကြီးတီမှာဒါကြောင့်မြတ်စွာဘုရားဒီအဆုံးမတွေအကြာကြီးတီဖို့အတွက်မျှော်ကိုပြီးတော့ကြည်ရွယ်ပြီးတော့ဟုတ်လားတနည်းအားဖြင့်ဓမ္မပူဇာနဲ့ပူဇော်ခြင်းတရားကျင့်ခြင်းဒီသာနဲ့သာသနာကိုအစီအစီတီစီမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီရှုတော်ကလည်းကြည်ပြီးတော့ဒီဓမ္မပူဇာကိုမြတ်စွာဘုရားချီးမွမ်းပြီးတော့ဟောတာလို့ဆိုရဲ့အဲ့လိုသုံးသပ်ပြတယ်ဟုတ်လားတန်ဖိုးခြင
ကုသိုလ်ကောင်းမှုအစုစုတို့ရဲ့စွမ်းတတ္တိကြောင့်ဖရာတပည့်တော်တို့ဒီမဉ္ဇဉ်ပုညမျက်နှာပံကိုလင်းမြန်ထုတ်ချောင်းမျက်မှောက်ပြုပါစေကုန်တော်ဟုပဒနာအောင်စုပြုကြကုန်ရသည်။တိုင်ဓမ္မဒနာလူရှင်တွေလည်းပဲလိုင်းမောအနေတရားနာနေကြလိမ့်မယ်လို့ဘုံတို့မျှော်လင့်ပါတယ်။အလိုမိမိတို့ပြုလုပ်ထားတဲ့ကုသိုလ်ကောင်းမှုအစုစုအာယုံပြုပြီးတော့ဤကုသိုလ်ကောင်းမှုအစုစုတို့ကြောင့်မဉ္ဇဉ်ပု
Alo, ni nyanya lai biro so ya ya a. Ashim peya. Pya dwi do do ti. Shane yaku. Pulo ado. Dana tila. Tamadi pinya. Kudo kamu. Asusuru ti. Menyam punya. Nyane bango. Nyamau pyuya. อากังโตอัตถอัปปะဖြစ်ပါစေတည်းဤကောင်းမှုဤကုသိုလ်တို့ဤအဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘောဘဝမိဘဆွေမျိုးသားချင်းတို့အားအစာထားရွေ၃၀တဘုံကျင်လီကုန်သော တတဝအနန္တတို့အာအညီအမြပေးဝေငှပါ၏အမြရကြ၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမြအမြအမြယူတော်မူကြပါကုန်လုံး Tha-du, Kudu, Amya, Shudo, Muja, Vagonglo, Tha-du, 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 Kudu, Amya, Shudo, Muja, Vagonglo, Tha-du, Tha-du, သာဓုအားလုံးကိုယ်စိတ်နှင့်ဖြာကျမ်းမာချမ်းသာကြပါစေ။